USB spine camera လေးပါ ခင်ဗျ သူက resolution က general full HD ထွက်တယ် ပေါ့ နော် ပြီးတော့ wifi နဲ့ ချိတ် ပြီးတော့ တိုက်ရိုက် ကြည့် လို့ ရ တယ် ကျွန်တော်တို့ နိုင်ငံသားတွေ နိုင်ငံသား ရောက် ရင် တော့ မှာ overseas တွေ ပါ တွိုင်း တော့ မှာ ကိုယ့် အိမ် မှာ ဒီ မှာ တခု စိတ် မချ ရှိ ဆိုရင် ဒီ ကောင် လေး အတ တက် ထားခဲ့ ပြီးတော့ ပေါ့ နော် နိုင်ငံသား အဲ့ overseas ရောက် တဲ့ ခါ ညာ internet ဖွင့် ပြီး ကြည့် လို့ ရ တယ် ပေါ့ နော် အိမ် မှာ wifi တခု တော့ ရှိ ရ မယ် ဒီ ပုံစံ လေး ပါ ဗျာ ဘာမှ အုံ လာ ဖြစ် နော် ဒီကနေ့ဖုန်းအသင်းလို့လေးရပါတယ်သူထဲမှာပါပါမယ်ဆိုရင် ဒီအောင်လေးနဲ့ဒီအောင်လေးလင်းပြီဆိုရင်ရပြီစပြီးတော့ကြွမီလင်းမိဆိုတော့ဘာဖြစ်ဆက်လင်းမှာပေါ့နော်အကိန်းဆော့ဝဲနဲ့ချိတ်ပွားရဲ့ဆိုရင်ဒီမီလေးကိုကျွန်တော်ပြန်ပိတ်လိုက်လိုက်ရပါတော့နော်ဒါပြီးတော့ဖုန်းအားလည်းတင်းလို့ရပါဗျာတို့ကျွန်တော်ဒီမှာထိုးလိုက်ရင်ချူတက်လိုက်မှာပေါ့နော်အပေါ်မှာဖုန်းရှိတယ်โอเค โอเคအခုကျွန်တော်တို့ဘာလုပ်မလဲဆိုတော့အရင်ဆုံးသူကoriginal open တန်းလုပ်လိုက်ရပြီ open လုပ်မယ်ပြီးွားရင်တော့ keep connection ထားပေးပါ device online ပြသွားပြီအဲ့ဆိုရင်ကျွန်တော်တိုက်ရိုက်ကြည့်လို့ရတယ်ကြည့်ရခါကျရင်သူ password ကိုအဲချိန်မှာလားမချိန်လားဆိုတော့သူပြောပေးပါတော့အဲ့မလုပ်ချင်ရင်ကိုက cancel လုပ်လိုက်ဟုတ်ဒါဆိုရင်တက်လိုက်ပြီ camera အပေါ်မူတည်ပြီးတော့ဒီလိုမျိုးအလျားလိုက်ထောင်လိုက်ဆိုတော့နေဟပြောင်းသွားမှာပေါ့နော် ဒီကောင်လေးပါနော်ကျွန်တော်အရဒေါင်းလုဒ်ဆော်ဗီတာဆိုတော့ကျွန်တော်မဒေါင်းလုဒ်ဘူးတခါအိုပန်တန်းလုပ်လိုက်လို့ရတယ်အိုပန်လုပ်မယ်ပြီးွားရင်တူကေ4K ရေးလို့ရတယ်ပေါ့နော်โอเคအခုကျွန်တော်တို့2 original wifi နဲ့ချိတ်ပွားရေးဆိုတော့စက်က wifi နဲ့ချိတ်မယ်နော် အဲ့ဆိုရင်ကျွန်တော်က rocket online shopping ယူမယ်။ဒီ wifi password ရိုက်တယ်။โอเคဒီနေပြီပါနော်။အဲ့ဆိုရင်ဒီလိုမျိုး connecting ဆိုတာပြပြီးတော့သူဒီပေါ်မှာအပေါ်မှာ wifi state က ပြောင်းသွားလိမ့်မယ်။သူ့နေရာမှာကျွန်တော်ချိတ်လိုက်တဲ့ wifi ဝင်လာမယ်ပေါ့နော်။အဲ့ဆိုရင် connecting ပြနေပြီ။online port ရဲ့အထိစောင့်မိရမယ်ခင်ဗျာ။
Okay, that's it. Device online or port line. That's it. Two original wifi power line. I need a much or a chill at the wifi show. I'm gonna genius. I want a machine. No, okay. That's when you win your general pin GG me. Who? Genia. Rock out online shopping. Never. General wifi baby in an internet to chat GG me. No. Well, one pound in him would go in an app. Okay, device online PY. When GG me. Okay. Continue to read the Bible. I don't choose me again.